ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကကိလေသာဖြစ်ကြောင်းကိလေသာချုပ်ကြောင်းတနည်းအားဖြင့်နဲ့ဒုက္ခဖြစ်ကြောင်းဒုက္ခချုပ်ကြောင်းတို့ကိုဖြစ်ဥပမာထားပြီးမှလို့ဟောလို့တဲ့အတွက်ကြောင့်မို့လို့နိဒာနဝကတန်ယုတ်ဒေသနာတော်မှာဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးဥပမာနဲ့တကွဟောကြားထားတာလေးတစ်ခုရှိတယ်အဲ့ဒါကဘာလဲလို့ဆိုတဲ့အခါကျတော့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဘိက္ခုယဟန်တို့တဲ့အကတန်တို့မိဘုံကြီးတစ်ခုတည်ရှိသည်ဆိုပါစို့အဲ့ဒီလောင်ကျွမ်းနေတဲ့မိဘုံကြီးမိတွေမပြတ်စေခြင်းမှုဆိုလို့ဆိုရင်ဘယ်ကဲလို့လုပ်ရမလဲလို့ဘုရားရှင်ကိုရောမြတ်ကြီးယဟန်တွေကိုမေးလျှောက်တော့မေးတော့မလာပါမြတ်စွာဘုရားထိုမိဘုံကြီးမိမပြတ်စေလိုသည်ရှိတော့ထင်းဆက်ကထဲ့ပေးနေမယ်ဆိုလို့ရှိရင်မိဘုံကြီးဟာမိမပြတ်ပါဘူးဘုရားလို့လျှောက်တဲ့အခါကျတော့ဘုရားရှင်ကိုရောမြတ်ကသာဓုခေါ်တယ်ကဲဒုရကမတွေလည်းပဲမိဘုံကြီးကိုတဲ့မိမပြတ်စေခြင်းမှုဆိုရင်ဘာလို့ရမှာတော့ထင်းမပြတ်ဆက်ထိပ်ထည့်ပေးရမှာပါဘုရားဒီလိုလျှောက်ပေါ့ဟုတ်လားအဲ့ဒီလိုဗုဒ္ဓဘုရားရှင်ကိုရောမြတ်ကြီးကရဟန်းတွေကိုမေးတဲ့အခါကျတော့နောက်တစ်ဖန်ပြန်ပြီးဘုရားရှင်ကိုရောမြတ်ကြီးကရဟန်းတို့တဲ့အဲ့မိဘုံကြီးမိငိမ့်အေးစေလို့ဒီရှိတော့ဘယ်ကဲ့သို့ပြုမလဲလို့တစ်ဖန်အပြန်အနေအချင်းမေးတယ်မာလဘမြတ်စွာဘုရားထိုမိဘုံကြီးတဲ့ကိုထင်းဆက်မထက်ပဲထားသည်ရှိတော့မိဘုံကြီးမိငိမ့်အပ်ပါတယ်ဘုရားလို့ပြန်ပြီးတော့လျှောက်ကဲတို့တက္ကရာမတို့မိဘုံကြီးမိဆက်မလောင်ကျွမ်းစေခြင်းဘူးမိငိမ့်အေးစေခြင်းလိုသည်ရှိတော့ဘာကဲ့သို့လုပ်ရမလဲထင်းမပြထင်းကိုဆက်မထက်ပဲထားလို့ရှိရင်မိဘုံကြီးမိငိမ့်အေးမယ်ဒီလိုပြောတာအဲ့ဒါကဘုရားရှင်ကိုရောမြတ်ကြီးဥပမာထားပြီးတော့ဟောတာဒေသနာတော်အရဘုရားရှင်ကိုရောမြတ်ကြီးကဧဝမေဝဥပဒနိယေတုဓမ္မေတုအာသရနုပတိနောတနာပပုစတိတဲ့ဧဝမေဝထို့အတူသာလျေနဲ့မိဘုံကြီးမိမပြတ်စေဖို့ထင်းနေဆက်ကထက်ပြီးတကဲ့သို့တဲ့ဥပဒနိယေတုဓမ္မေတုဥပဒိအာယုံဖြစ်ကုန်သောယုတ်ဝေဒနာတင်ညာသင်္ခါရဝိညာဉ်ဆိုတဲ့ဥပဒခန္ဓာရဲ့အပေါ်၌၎င်းစက္ကုသောတာကန္တဇိဝကာယမနလို့ဆိုတဲ့မျက်လုံးအကြည့်နားအကြည့်နှာခေါင်းကြည့်ရှားကြည့်ကိုယ်အကြည့်စိတ်ကြည့်ဆိုတဲ့အခန္ဓာဒီလိုပြောအပ်ကုန်သောဣဇာတိကယရဏ6ပါးတို့၌၎င်းဥပါဒရဲ့အာယုံဖြစ်ကုန်သောထိုအခန္ဓာတို့ကိုအတိုက်တနေအဖြစ်ရူပယုံတတ္တံခန္ဓာရတ္တဖောတ္တပလို့ဆိုအပ်ကုန်သောအစင်းအတန်အနတ်အယတာတွေ့ထိစရာကြံတွေးစရာလို့ဆိုတဲ့အာယုံတို့သည်၎င်းငါဥစ္စာနေအဖြစ်တဏှာဒိဋ္ဌိနေအဖြစ်ဆွဲယူတဲ့ပုဂ္ဂိုလ်တွေဟာအာသဒနုပတိနောတဲ့ငါဥစ္စာနေအဖြစ်တဏှာဒိဋ္ဌိနေအဖြစ်ထိုဥပါဒံအာယုန်တွေကိုဆွဲယူခဲ့သည်ရှိသောတဏှာတို့ဒီပဝုစတိဖြစ်ပွားပြီးတော့နေကြတယ်ဒီလိုပြောတယ်ဒီနေရာမှာဘာဆိုလိုချင်တယ်လဲဆိုတဲ့အခါကျတော့မိဘုံကြီးတဲကိုမိမပြစေဘထင်းနေဆက်ကထဲ့နေတယ်ဆိုတာအခြားလားဥပါဒအာယုန်နေလားဥပါဒအာယုန်အခြားလားတဏှာတွေလားတဏှာပါဗျာအဲ့ဒါကိလေသာတဏှာတွေပေါ့အဲ့ဒီဥပါဒအာယုန်ဖြစ်တဲ့ထိုအာယုန်တရားတွေကိုငါဥစ္စာနေအပြင်တဏှာဒိဋ္ဌိနေအပြင်ဆွဲယူသူရှိသောထေးပုံကြီးတဲ့ကိုမိမပြတ်စေထင်းငယ်ဆက်ကထဲ့ပေးတာနဲ့ထပ်တူထပ်မြတ်တူတယ်အဲ့တော့မိဘုံကြီးထက်ကဆက်ကမိဘုံနဲ့ထင်းထက်ပေးလို့စီမိဘုံကြီးဟာဆက်ပြီးလောင်ကျွမ်းမှလားမလောင်ကျွမ်းဘူးလားလောင်ကျွမ်းပါဆက်ပြီးလောင်နေလိမ့်မယ်ဒီလိုပြောတာကောင်းပြီတဲ့မီးလောင်နေဆိုတာအခြားလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါမိမိတို့ရရှိတတ်တဲ့ခန္ဓာကိုယ်ကြီးကရုပ်တရားကယောဂနံတရားကဝေဒနာအာယုံဖို့ပုံနဲ့နော်ပူပန်ပြီးတော့မလောင်ကျွမ်းကြဘူးလားဆိုတော့လောင်ကျွမ်းနေအဲ့ဒါကိုပဲမီးဆက်တံလို့ပြောတာဘာလို့ပြောတော့မီးဆက်တံအေးဇာတိမီးတဲ့ဇာတိမီးဆိုတဲ့ပဋိသန္ဓေနေရတာကိုဇာတိမီးလို့ဒီလိုခေါ်တယ်မျက်စိမုံနာထိုင်ခါကွယ်ကုန်းကဇရာပိဒုက္ခတို့ကိုကြတော့ဇရာမီတဲ့ဟာလားအိုခြင်းဘေးလို့ပြောတာမီးလောက်နာပဲလို့ပြောဇ
ဇာတိမိဇရာမိတဲ့ဗျာတိဆိုတာကရုပ်တရားရှိတဲ့ခြားလားယောဂရှိတာလားယောဂရှိတယ်နော်ညောင်းမဲ့ကြိုက်မဲ့ထုံမဲ့ကျင်းမဲ့ရွမဲ့မမဲ့ပူမဲ့အေးမဲ့တောင်းမဲ့တင်းမဲ့ဆာလောင်မဲ့မွတ်သိမ့်မဲ့ရေမွတ်သိမ့်တယ်အဲ့ဒါကြီးအခြားမဟုတ်ဘူးယောဂတွေတွေးတိုးတက်တဲ့လေငန်းဖြစ်တဲ့စီးကျူဖြစ်တဲ့ကင်ဆာဖြစ်တယ်ဆိုတာအခြားလားရုပ်တရားလားရုပ်တရားအခြားလားယောဂလားအဲ့ဒါကြီးအခြားလားမီးလောင်နေတာလားမီးလောင်တာပေါ့ဇာတိပဋိသန္ဓေလောင်တဲ့ပဋိသန္ဓေခံရတဲ့မီးနော်ဇရာအိုမင်းကုန်းကွာတဲ့မီးဗျာတိဖြာနာရတဲ့မီးနောက်ဆုံးမီးတစ်ခုကအခြားလားမရဏလားမရဏသေခြင်းဆိုတဲ့မီးဆိုတာအခြားလားရုပ်တရားလားအခြားလားမီးလောင်စာကြီးလားကဲကောင်းပြီအဲ့လိုရုပ်တရားကယောဂနဲ့အဲ့လိုမီးတွေတောက်လောင်တဲ့အခါကျတော့နန္တရားဆိုတဲ့သဘောတရားကြီးကလည်းခံစားတာမခံစားရဘူးလားခံစားအလိုကြရင်တစ်မျိုးခံစားမယ်အလိုမကြရင်တစ်မျိုးခံစားမယ်တဲ့အလိုကြတယ်ဆိုတဲ့ဥစ္စာကသောမနတဝေဒနာမိပေါ့ဟုတ်ကလားအလိုမကြောက်ဆိုတာခြားလားဒေါမနတဝေဒနာမိလားဒေါမနတဝေဒနာမိအလိုကြတယ်မဟုတ်ဘူးမကြတယ်လည်းမဟုတ်အလိုက်တဲ့ခံစားပြီးနေတဲ့အခါကျတော့အခြားလားဥပ္ပခမိလားဥပ္ပခမိပါအဲ့ဒါကိုဝေဒနာဆိုတာအခြားလားမိလောင်တာလားမိလောင်နေတာပေါ့နော်အဲ့ဒါကိုပဲသောကပိဋိဝဒုက္ခဒေါမနတုဥပယသစိုးရင်ခြင်းပူဆွေးခြင်းငိုကြွေးရခြင်းတောင်းတခြင်းဆိုတဲ့ဥစ္စာအခြားလားမီးလောင်နေတာလားမီးလောင်နေကဲရုပ်တရားကယောဂဆိုတဲ့မီးလောင်တဲ့နံတရားကဝေနာအာယုံဖုံဖုံနေနဲ့လူကြမှုမလုံကြမှုမလောင်ကျွမ်းမှုလားလောင်ကျွမ်းနေတယ်နော်မပူပါရပါဘူးဆိုတဲ့ခန္ဓာရှိပါမလားမရှိပါဘူးမရှိဘူးမြဲတယ်ဆိုတဲ့ခန္ဓာမရှိသလိုမဖောက်ပြန်မှုဆိုတဲ့ခန္ဓာလေမရှိဘူး။အိုတဲ့ခန္ဓာနာတဲ့ခန္ဓာသိမဲ့ခန္ဓာသောကပိဋိဝဒုက္ခဒေါမနတုဥပယယတမီးတစ်ဆက်တရံတို့သည်တဟုံးတောက်ပြီးတော့မလောင်ကြရဘူးလားတခဏလားတန်တရာတစ်လျှောက်လုံးလားတန်တရာတစ်လျှောက်လုံးလောင်ကျွမ်းနေရအခြားလားမီးစာရှိနေလို့လားလောင်ကျွမ်းစရာမီးစာရှိနေလို့အဲ့ဒီမီးစာဆိုတာအခြားလားကိလေသာတွေလားတဏှိအဖြစ်အခြားလားတဏှာလားအေးတဏှိအဖြစ်ကိလေသာတဏှိအဖြစ်တဏှာသစ္စာနဲ့ပြောရင်ဘာသစ္စာလို့ပြောမလို့သမုဒိယသစ္စာအခြားလားအကြောင်းတရားတွေလားအကြောင်းတရားတွေကိုငါဥစ္စာနေအဖြစ်နဲ့ဒိဋ္ဌိငါတဏှာငါမာနငါတဏှာမာနတိပပ္ပစ္စတရားတို့ကနေပြီးမှလို့တဏှာဒိဋ္ဌိနေအဖြစ်နဲ့ထခါထဆွဲဥသောပုဂ္ဂိုလ်အပေါင်းတို့သည်ထေမီးပုံကြီးတဲ့ကိုမီးတွေထင်းနေထက်ခါဆက်ခါဆက်ကထပ်ယူထက်ပြီးနေတဲ့အတူတူပဲတဲ့ထိုနိဒုဇာပဲဥပဒ္ဒံအောင်လို့ခေါ်တဲ့ရုပ်ဝိညာဉ်တရားသင်္ခါရဝိညာဉ်ရူပတ္တကန္တဖောတ္တပဓမ္မသက္ကုသောတကန္တဇီဝကာယမနဆိုတဲ့ဥပဒ္ဒအာယုန်ဤအပေါ်မှာငါဥစ္စာအတ္တနေအဖြစ်တဏှာဒိဋ္ဌိနဲ့ဆွဲယူတဲ့ပုဂ္ဂိုလ်ဒီဟာတဲ့ဥပါဒာနိယေတုဓမ္မေတုဆွဲယူကြလေကုန်သောကြောင့်တဏှာတို့ဟာလည်းဘဝစတိဖြစ်ပွားပြီးတော့နေတယ်လောင်စာတွေထက်ကတက်ကထက်နေတာတဲ့တူတယ်လောင်စာမပြတ်ရင်မီးမပြတ်ဘူးတဲ့အခြားလားအိုနာသေးလားအိုနာသေးပါအဲ့ဒါဆက်ကဖြစ်နေတယ်မဆုံးတာအခြားလားတန္တရာလားတန္တရာပါဗျာဧဝမေဝဝုပါဒာနိယေတုဓမ္မေတုအာရိနဝနုပတိနောတဏနိရောဇတိအဲ့ဒီမိဘုတ်ကြီးငြိမ်းအေးဖို့အကြောင်းတရားကိုမရှိနိုင်ဘူးလားရှိတယ်လောကမှာလောင်နေတဲ့မီးကရေနဲ့ငြိမ်းလို့ရှိရင်အေးနိုင်တယ်ခန္ဓာကိုယ်မှာရှိနေတဲ့ကိလေသာမီးတွေကရေနဲ့သွားလောင်းလို့ကောငြိမ်းနိုင်မှာမလားငြိမ်းနိုင်ပါဘူးသမုဒ္ဒရာရေကိုအောင်လောင်းရင်ငြိမ်းနိုင်မှာမလားငြိမ်းနိုင်ပါမငြိမ်းနိုင်ဘူးတဲ့ဘာရေနဲ့ငြိမ်းမှရတယ်လဲဆိုရင်မက်တီးဟူသောရေစဉ်ရေအေးနဲ့ငြိမ်းမှသာလေငြိမ်းနိုင်တယ်အခြားလားမက်လားမက်ပါဘူးဝိပဿနာသမာဓိဋ္ဌိဆိုတဲ့မဲနော်ဒီမက်နဲ့ထိမ့်မှသာလေဒီမက်နဲ့ငြိမ်းမှလေငြိမ်းနိုင်တယ်ဒါကြောင့်